Okay ကျွန်တော်တို့အခုတခါတော့ SDF format ကိုလေ့လာကြည့်အောင်ရှေ့ကမှာ URDF ကိုလေ့လာခဲ့တယ်အခု SDF ပေါ့ဘာဖြစ်လို့လဲဆိုတော့ Gazebo Ignition က SDF format နဲ့အလုပ်လုပ်တာပေါ့အဲ့တော့ SDF format ကိုရေးကြည့်အောင်desktop ပေါ်မှာ tutorial SDF ပေါ့နော် tutorial SDF wall demo လို့နာမည်ပေးလိုက်မယ် wall demo.sdf ပေါ့နော်အဲ့တော့ SDF ကဘာလဲဆိုတော့သူလည်း XML format ပဲเนาะ XML ဆိုတော့ XML text လေးတွေနဲ့ရေးမယ် version 1.0 ပေါ့နော်အဲကျွန်တော် URDF ကနေ HDF ကိုပြောင်းတာเนาะဒီ ignition မှာအဆင်မပြေသေးဘူးသူတို့ implement မလုပ်ရသေးဘူးပြောတယ်เนาะအဲ့နောက်ပိုင်းကျရင်ကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဆိုတာလည်းပြပြီးတော့မယ်အခုလောလောဆယ်တော့သူ support ပေးတဲ့ SDF format နဲ့ဘယ်လိုလုပ်ရလဲဆိုတော့တစ်ချက်လေ့လာကြည့်တာပေါ့နော် SDF version ကတော့ 1.9 အထက်ကိုတောင်းတယ်ဒါပေမဲ့ကျွန်တော် 1.7 လို့ရေးကြည့်အောင်မယ်เนาะပြန်ပိတ်တာတော့ SDF ပေါ့စီထားမယ်အဲ့တော့ပြီးရင် SDF ထဲမှာဘာထည့်ရမလဲဆိုတော့ wall ဆိုတဲ့ကောင်ထည့်ရမယ် wall dash ထဲမှာကျွန်တော်တို့လိုချင်တဲ့ simulation အတွက်အချက်အလက်တွေကိုဖြည့်ရမှာဖြစ်ပါတယ်အဲ့တော့ wall dash ကိုနာမည်တစ်ခုပေးမယ် wall demo ပေါ့နော်wall demo သူထဲမှာဘာရှိမလဲဆိုတော့ပထမဆုံး physics test ပေါ့နော် physics test ကိုကျွန်တော်နာမည်ဘယ်လိုပေးမလဲဆိုတော့1 millisecond လို့နာမည်ပေးမယ် type ကIGNORED ignore ပေါ့နော်ဒီကောင်ကဘာလဲဆိုတော့နောက်တစ်ချိန်မှာအခုတော့ support မလုပ်သေးဘူး ODE เนาะသူ physics engine တွေရှိတယ် simulator တွေမှာ physics engine တွေလဲပြီးအသုံးပြုလို့ရအောင်လို့เนาะစိတ်ကြိုက်သုံးလို့ရအောင်လို့ပါအခုလောလောဆယ် support မလုပ်သေးဘူးဒီက ignore ပဲရိုက်ထားလိုက်နောက်တော့ mass step site အဲ့ဒီကောင်ကဘာလဲဆိုတဲ့အခါကျတော့အချိန်ပေါ့เนาะအချိန်က step လောက်နဲ့သွားမှာလဲအခု 0.001 လို့ရေးထားတယ်ဒါ1 millisecond ကိုပြောတာเนาะအဲ့တော့ physics name ကိုလည်း1 millisecond လို့ပြီးထားတယ် mass step site เนาะဟုတ်ပြီပြီးလို့ရှိရင် real time factor เนาะ real time factor ကဘာလဲဆိုတော့သူဒီ simulation အချိန်နဲ့ကျွန်တော်တို့ရဲ့အချိန်ကိုဘယ်လောက်ကွာတယ်လဲဆိုတာအစပေါ့เนาะထည့်ပေးထားလို့ရတယ်အခုလောလောဆယ်တော့မဖြစ်သေးဘူး1 minuteเนาะအတူတူပဲလို့ပြောချင်တာပေါ့เนาะပြီးရင် physics tag ကိုပြန်ဖြုတ်မယ် physics tag ကို close ပြန်လုပ်เนาะပြီးရင်ဘာကြံသေးလဲဆို wall test ကြံသေးတယ်wall test okay เนาะပုံစံကမကြသေးဘူးတက်အဲ့တော့အခုပြီးရင်ကျွန်တော်တို့ဘာရေးမလဲဆိုတော့ plugin ပေါ့နော် plugin ကတော့အဆင့်တစ် Gazebo ကလုပ်ပေးရတဲ့ plugin ကိုခေါ်သုံးရုံပါပဲအဲ့တော့ plugin ဆိုတဲ့ text ထဲမှာရှိရမယ်ဘာရေးမလဲဆိုတော့ပထမဦးဆုံးကျွန်တော်တို့เนาะ Gazebo physics engine ကိုထည့်မှာပေါ့နော်အဲ့တော့ file name ဒီဒါကတော့အခုထည့်လိုက်လို့ရတယ်เนาะ library ignition Gazebo physics system.so ပေါ့နော်ဒါတွေက Gazebo document ထဲမှာတော့ကြည့်ပြီးကူးထည့်ရတာပါเนาะကိုယ့်ကိုချီလို့ရတဲ့ဟာမဟုတ်ပါဘူးနောက်တော့ name ကတော့တစ်ခုပြန်ပြီးလိုက်ပေါ့ ignition Gazebo I GNIDI ignition is a EBU Gazebo system HY SICS physics เนาะဒါဆိုရင် plugin test ကပြီးပြန်ပိတ်မယ် okay အဲ့တော့ plugin test ပြီးပြီဆိုလို့ရှိရင်နောက်တစ်ခုလည်း plugin test ပဲထည့်ရမယ်ဒီတစ်ခါတော့ဘာ plugin လဲဆိုတော့ user တွေကနေပြီးတော့ model တွေကိုရွေးရှားမှုပြုလုပ်တာတွေเนาะအဲ့ command နဲ့ခိုင်းလို့ရတဲ့ plugin ပေါ့အဲ့တော့ copy ကူးလိုက်မယ်ဒီကောင် control C control V okay ဒီတစ်ခါ library ignition Gazebo user command ဆိုတဲ့ share object ပေါ့နော်သူ driver user command as command system အောက်မှာလည်း ignition Gazebo system user command ပေါ့နော် user command UG နဲ့ user
နောက်ထပ် plugin တစ်ခုကတော့ library ignition gazebo sync progressor ပေါ့နော် sync progressor ဘာလဲဆိုတော့ကျွန်တော်တို့ဖန်တီးထားတဲ့ကဘာဝါရဲ့အဆင့်ကိုပြနိုင်ဖို့အတွက်ပါနောက်ထပ် plugin တစ်ခုကတော့ဘာလဲဆိုတော့ GUI touch နဲ့လာတဲ့ကောင်ပါအဲ့တော့ဒီ GUI touch မှာတော့သုံးလို့ရတဲ့ plugin တွေအများကြီးပါဒါပေမဲ့အရေးကြီးတဲ့ plugin တစ်ခုကတော့ 3D wall ကိုဖော်ပြနိုင်ဖို့အတွက်Jesus Sync 3D ဆိုတဲ့ plugin ပါเนาะသူ့မှာဆိုရင် ignition GUI ဆို touch ပါတယ်သူ touch ထဲမှာဘာလဲဆို property နှစ်ခုပါတယ် boolean နဲ့ string boolean ထဲမှာဘာလဲဆို show title ပါပေါ့เนาะဒီကောင် true ပေးတာရင်ဒီ 3D view ဆိုတဲ့ title ဘာကြီးပြနေမှာကျွန်တော်တို့ simulation မှာနောက်တော့ string state ပေါ့เนาะဒီကောင်ကဘာလဲဆို doc နဲ့သွားမှာလား float နဲ့သွားမှာလား plugin ရဲ့ state ကိုကျွန်တော်တို့ doc နဲ့ပြထားမှာလားဒါမှမဟုတ်ရင်float ပေါ့เนาะ float နဲ့ပြထားမှာလားဆိုတာဒါရွေးပြီးထားတာပါအဲ့တော့အောက်မှာတော့ rendering engine ပေါ့ OGRE Augury 2 Augury 1ရွေးပေးထားလို့ရပါတယ်ပြီးရင်သူအောက်မှာတော့ဘာရှိလဲ scenes ပြီးတော့ light နဲ့ color ပေါ့နော် light color statement တွေကိုဒီကနေပြောင်းပေးလို့ရတယ်ဟုတ်ပြီဒီတစ်ခေါက်တော့ plugin က the wall control ပေါ့နော် wall control ထဲမှာဆိုလို့ရှိရင်ကျွန်တော်တို့ရှေ့ကshoot တိုက်တဲ့ bar နဲ့ဒီဘက်က state ပေါ့နော် state ကိုတော့ floating လုပ်ထားတယ်သူ့မှာပါလို့ဆို resizable ပါတယ် force ပေးရတယ်ပြီးတော့ကျွန်တော်တို့ဒီ plugin ရဲ့ height နဲ့ width ပေါ့နော်72ရဲ့1 to 1အဲ့တော့ဒါတွေကတော့သူအတိုင်းကူးချလိုက်ရင်ရပါတယ်เนาะတကယ်ကတော့ဒီမှာဆိုရင်ဒါ play pause ဆိုတာ simulation ကိုဖွင့်လို့ run လို့ရမယ်ကြက်လို့ရမယ်เนาะဒါ step 2 step pause ကတော့ဒါကျွန်တော်တို့ simulation ဖွင့်လိုက်တာနဲ့ pause ဖြစ်နေမှာပေါ့ဒါပဲအဲ့တော့သူက ignition မှာကိုယ်ပိုင် gazebo မှာကိုယ်ပိုင် service တွေ topic တွေရှိတယ်အဲ့ service တွေ topic တွေရဲ့ name မှာเนาะဒီမှာ name ကိုပြင်ပေးလို့ရတယ်ဒီ WordStat plugin ကတော့ဗာလဲဆိုတော့ wall ရဲ့ statistic ကိုပေါ်ပြတာပါเนาะအဲ့တော့သူက property တွေရှေ့အကောင်နဲ့အတူတာများပါတယ်အောက်မှာတော့ဗာလဲဆိုတော့ sim time simulation time real time ခုနက factor iteration ဒါတွေပါပဲเนาะအဝါဒီကောင်တော့ဒါ topic ပေါ့အဲ့တော့ဒီကောင်ကို run ကြည့်အောင်ကျွန်တော်တို့အဲ့တော့ terminal ဖွင့်မယ် terminal ဖွင့်ပြီးရင်ကျွန်တော်က desktop ထဲမှာရှိရတယ် cd desktop cd tutorial sdf အဲ့တော့ ign gazebo wall.sdf ကိုဖွင့်ကြည့်အောင်အောက်မှာ error တစ်ကြောင်းပြရတယ် OGRE 2 camera set visibility OGRE 2 backend နော် okay ထားလိုက်အဲ့ကောင်တော့မှကျွန်တော် error ရှာအခုဒီမှာဒါဆိုရင်ကျွန်တော်တို့ real time simulation time iteration ဒါကျွန်တော်တို့ display ပြအောင် text ဒီမှာရေးခဲ့လို့ display ပြနေပြီ okay ပြီးလို့ရှိရင်ကျွန်တော်တို့ wall statistic data ကိုကြည့်အောင်ဒီကောင်အဲ့တော့ဒီကောင်ကို run လိုက်နော် okay simulation wall ကို run ကြည့်မယ်ဆိုရင်เนาะဒီမှာ run တဲ့ clock ကနှိပ်မြအောင်ကျွန်တော် GUI OGI 2 rendering ပြဿနာတက်နေလို့ထင်တယ်ထားလိုက်ပါတော့အခုလောဆယ် topic ကိုစစ်ကြည့်အောင် ign topic -l okay အဲ့တော့ဒီ topic ကိုအခုရိုက်ထုတ်ကြည့်မယ်เนาะအခုရိုက်ထုတ်ကြည့်တာသူက ROS topic မဟုတ်เนาะ ROS2 လည်းမဟုတ်ဒါ ign simulation topic အဲ့တော့ ign topic အခု topic နေဟာ wall demo statistic ပေါ့နော်ဒါဆို0တွေပဲထွက်နေခုန play button နှိပ်လို့မရဘူး play button နှိပ်လို့ရရင်ဒီမှာတန်ဖိုးတွေထွက်လာမှာเนาะ post through ပြီးတာ okay ဟုတ်ပြီပြန်ပေးလိုက်အောင်နောက် plugin တစ်ခုထည့်ကြည့်အောင်เนาะဒီကောင်ခဏ quit လိုက်အောင် okay အဲ့တော့ဒီကောင်ကဘာလဲဆိုတော့ entity tree ပေါ့နော် entity tree ကဘာလဲဆိုတော့သူ့ကို launch လုပ်လိုက်ရင်ညာဘက်မှာเนาะ entity tree တလား plugin တွေပေါ်နေတာအဲ့တော့ပြီးတော့ဒီကောင်ကိုနှိပ်ပြီးတော့လေတခြား plugin တွေလည်းထည့်လို့ရသေးတယ်เนาะဒါဒီကောင်မှာ key publisher like စရှိတဲ့ဖြစ်ပေါ့နော်ဒီ entity tree ကဘာပေါ်ပြနိုင်လဲဆိုတော့ကျွန်တော်တို့ sun လို့เนาะ model လို့ပြီးတဲ့အခါကျတော့ model မှာရှိတဲ့ collection တွေ link တွေဒါတွေကိုပေါ်ပြပေးနိုင်ပါတယ်နောက် plugin ပြီးတော့ကျွန်တော်တို့ like နဲ့ပတ်သက်တဲ့ကောင်ထည့်အောင်เนาะ like နဲ့ပတ်သက်တဲ့ကောင်လည်းထည့်လို့ရတယ်
Okay ဒီမှာတော့ light နဲ့ပတ်သက်တဲ့ traction ပမာဏနဲ့သူ့ရဲ့သက်ဆိုင်ရာ factor မြောက်တဲ့ gain ရှိတယ်ထားလိုက်ပါတော့ဒီကောင်လေးကူးပြီးထည့်လိုက်တော့ run ကြည့်အောင်ဒီတစ်ခေါက် Okay ဒီမှာ sun ဆိုပြီးတော့เนาะဒီမှာ light နဲ့ပတ်သက်တဲ့အချက်လက် sun visual ဒီကောင်လေးထွက်လာတယ်ဟုတ်ပြီကျွန်တော်တို့ဒီထဲကို robot model တစ်ခု prepare လုပ်ထားတဲ့ robot model တစ်ခုကိုထည့်ကြည့်အောင်เนาะ fuel နဲ့ရေးထားတဲ့ကောင်ရှိတယ် online မှာအဲ့တော့မထည့်ခင်ဒီကောင်က error တွေများနေတယ်လို့ကျွန်တော်ယူဆတယ်ကျွန်တော် ROS2 handle မှာဒီ ignition gazebo ကเนาะကျွန်တော်စီမှာတိတ်လို့မလို့အဲ့တော့ ignition gazebo ဆိုသူ version ကဘယ်လောက်ဖြစ်မလဲဆိုတော့เนาะ version 6ပေါ့เนาะFortress ဖြစ်နေအဲ့တော့ကျွန်တော်စမ်းကြည့်အောင် version ပြောင်းမှုတစ်ချက်စမ်းကြည့်ပါမယ်အဲ့တော့ဘာလုပ်မလဲဆိုတော့ကျွန်တော် snap နဲ့ install လုပ်ကြည့်မယ်Ubuntu ရဲ့ snap store မှာလည်း gazebo တင်ထားပြီးသားရှိတယ် version နေတာပေါ့နော် FRE snap refresh လုပ်မယ်sudo ထည့်လို့မေးတော့ဟုတ်ပြီပြီးလို့ရှိရင်ကျွန်တော်တို့ snap နဲ့ gazebo ကို install လုပ်မှာပေါ့နော် sudo snap install gazebo channel CIDADLBD beta ပေါ့နော် Okay ကျွန်တော် install လုပ်ပြီး snap ကိုအခါကျတော့သူ့ကို run ကြည့်အောင်เนาะ gazebo gazebo.gz เนาะ gazebo gazebo သူကဒီလို run ရတယ်လို့ပြောတယ်အဲ့တော့သူ့ run ကြည့်ရင်ဒါဆိုရင် version က3ဖြစ်နေ version အဟောင်းပေါ့เนาะ CIDAD ရဆိုတော့ဒီကောင်လည်း LDS ပဲဒါပေမဲ့ end of life တော့ရောက်သွားပြီအခုခုနကF နဲ့စတဲ့ version 6ကြီးอ่ะเนาะတိတ်အလုံးမလုံးဘူးဖြစ်နေlatest ကြတဲ့ version တွေကလည်းနည်း under develop ပဲရှိသေးတယ်တချို့ command တွေဆိုစုံတော့မစုံသေးဘူးကျွန်တော်စမ်းကြည့်ရတော့အဲ့တော့ထားပါတော့เนาะဒီကောင်ကတော့ဒီကောင်ကတော့အဆင်ပြေတယ်လို့ကျွန်တော်ထင်တယ်စမ်းကြည့်အောင် shape.urdf ဆိုတော့ကျွန်တော်တို့ရှေ့မှာစမ်းခဲ့တဲ့ကောင်ရှိတယ် shape.urdf เนาะgazebo gz shape.urdf sorry urdf မဟုတ် sdf နော်ဒါဆိုရင်ဟုတ်ပြီသူ shape တက်လာတယ်ဟုတ်ပြီကျွန်တော်ဒီကောင်ကိုထောက်ပြီးတော့မှားကြည့်မယ် okay နော် run လိုက်နော်ဒါဆိုမှရပြီလှည့်ကြည့်မယ်တွေ့လားလှည့်လို့ရတယ်နော်ကျွန်တော်ခုနကတော့ဟိုကောင်ကလှည့်လို့မရအောင်နော်Okay เนาะအဲ့ဒီကောင်လည်းအသုံးဝင်တယ်အဲ့တော့ဒီကောင်ကိုကျွန်တော်ဒီကောင်နဲ့စမ်းကြည့်မယ်ကျွန်တော်ရေးထားတဲ့ကောင် Okay ဝါဒီမိုပေါ့နော်ဝါဒီမို .sdf Okay နော်ဒါဆိုရင် run လို့မရသေးဒါဆိုကြည့်ရတယ်ကျွန်တော် source code မှာမှားနေလို့ဖြစ်မယ်ကိုယ်တိုင်ရေးလိုက်တော့ copy မကူပဲနဲ့ပြန်ဆန်းကြည့်မယ်ကျွန်တော်အခုဆိုရင်ကျွန်တော် website ကဟာကိုပဲ copy ကူးလိုက်တယ်နော် website ကဟာကို copy ကူးလိုက်တယ်ဆိုဒီ GitHub user content อ่ะเนาะဒီကောင်ကပေါ့เนาะဒီကောင် garden เนาะတကယ်တော့ garden တော့မဟုတ်တကယ်တော့ကျွန်တော်တို့သုံးတဲ့ version က F Fortress ပေါ့နော်ဒီကောင်ဖြစ်အောင် Fortress မဟုတ်ရင်နောက်တစ်ခုက C နဲ့စာတဲ့ကောင်ဒီကောင်ဖြစ်အောင်နော်ဒီထဲအကောင်ဘာလို့လဲဆိုတော့သူကလည်း version ကအမျိုးမျိုးရှိနေတာအောင်ထားလိုက်ပါတော့အခုကျွန်တော်ဒီ garden တွေကကောင်ကိုသုံးနိုင်ပြီလေစမ်းကြည့်မယ် CD desktop ထဲက SDF ပေါ့နော်ပြီးတော့ IGN gazebo waldemo.sdf เนาะအဲ့ဒါတွေကတော့အများကြီးပဲဒီနေ့ကတော့เนาะဒါဆိုရင်တော့သူက play လို့တော့ရသွားပြီเนาะ play လို့ရသွားပြီသူကဘာလဲ GZ Syn Physics System Corner File Share Library เนาะဟုတ်ပြီအဲ့ဒါဆိုဒီကောင် quit လုပ်ပြီးပြန်ထွက်မယ် quit เนาะ okay quit လုပ်ပြီးတော့ပြန်ထွက်ပြီးကျွန်တော်တို့ SDF file နေမှားတာဖြစ်မယ်အဲ့တော့ version ကဒီဟို stable ကမဖြစ်သေးဘူး stable မဖြစ်သေးတဲ့အချိန်မှာအဲ့လိုမျိုးပေါ့နော်ကျွန်တော်တို့ version ကလည်းဒီဘက်မှာအပြောင်းလဲတွေတိတ်များတယ်အဲ့တော့တိတ်များတော့နည်းနည်းလေးတောင်သူကအမှားမခံဘူးပေါ့နော်
ဟုတ်ပြီအခုကျွန်တော်တို့လိုက်ပြီးတော့ရှာကြည့်မယ်အဲ့ရှာကြည့်မယ်ဆို tutorial tutorial ရဲ့ SDF ကိုရှာကြည့်မယ်เนาะဒါကဟိုကောင် SDF เนาะ SDF ထဲမှာ wall demo เนาะ wall demo ဟုတ်ပြီเนาะဒါဆိုရင်ဒီ F နဲ့စာရဲ့ version 6ကကောင်ဟာဖြစ်သွားပြီเนาะအဲ့ဒါကျွန်တော် copy ကူးမယ်ပြီးရင် copy ပေါ့ copy ပြီးလို့ရှိရင် control V control S နဲ့ save မယ် save ပြီးတော့ဒီကောင်က include ကကျွန်တော်တို့မသိရသေးဘူးဖြတ်လိုက်မှာခဏเนาะ save ပြီးတော့ပြန်ပိတ်မယ်ပြန်ပိတ်ပြီးတော့ terminal မှာပြန်ပြီးတော့ခေါ်ကြည့်မယ် ls okay တွေ့လားเนาะ version ကွာတယ်เนาะသိလား version ကြောင့်မို့လို့သိလားကျွန်တော်တို့ကအဲ့တော့ tutorial ကတစ်မျိုးဒီကောင် version တိတ်များတယ်ဒီ Gazebo ကLDS နဲ့ LDS မဟုတ်တဲ့ကောင်အခုဆိုဒါကျွန်တော်တို့စီမှာဒါဆိုရင်အလုပ်လုပ်သွားပြီပေါ့เนาะအဲ့တော့ version ကိုတစ်ချက်သတိပြုရမယ်ထားလိုက်တော့ဟုတ်ပြီနောက်ဗီဒီယိုကြရင်ဒီထဲကိုကျွန်တော်တို့ robot ဘယ်လိုထည့်မလဲဆိုတာလေ့လာကြည့်ကြမယ်เนาะ okay thank you